အားလုံးမင်္ဂလာပါ data genius ကနေကြိုဆိုပါရစေကျွန်တော်ပြဖြူပိုင်ပါ။ည ày တစ်မျက်နှာစီနေအပိုင်းတစ်ကနေခုနှစ်မှာတော့ခုနောက်ဘလုတ်အလုံးလုံးလဲဆိုတဲ့အကြောင်းအရာလေးည ày ဘလုတ်အလုံးလုံးလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ညှပ်ပေးပါပြီ။ဒီတစ်ပတ်မှာတော့ကိုတိထားတဲ့ဒီအကြောင်းအရာလေးကိုအတုံးချပေးရမှာကျွန်တော်တို့ဘယ်လိုမျိုး smart land နဲ့ဘယ်လိုမျိုးအလွယ်တကူလေ့လာမလဲဆိုတဲ့အကြောင်းအရာကိုဒီတစ်ပတ်မှာညှပ်ပေးမှာဖြစ်ပါတယ်။ အခုဆိုလို့ရှိရင်အထက်တန်းကျောင်းသားတွေပဲဖြစ်ဖြစ်တက္ကသိုလ်တက်နေတဲ့လူတွေပဲဖြစ်ဖြစ်တခြားအပြင်သင်ကန်းစာတွေကိုဆပ်တာရီလုပ်နေတဲ့လူပဲဖြစ်ဖြစ်ဒါတို့တွေကိုသိချင်းအပြင်ပို့ပြီးတော့မှအထောက်အကူဖြစ်စေမှာဖြစ်ပါတယ်။အခုဆိုရင်ကျွန်တော်တို့ဒီ information kit ကြီးမှာကျွန်တော်တို့သင်ယူလေ့လာကြရတဲ့အများကြီးပါပဲ။အဲ့တော့အဲ့ဒီအများကြီးကိုလေ့လာတဲ့အခါမှာကျွန်တော်တို့က small landing နဲ့ကျွန်တော်အလွယ်တကူမြင်မြင်စင်တာလေ့လာနိုင်မှာဆိုရင်ပို့ပြီးတော့မှအကျိုးရှိစေမှာဖြစ်ပါတယ်။ကျွန်တော်တို့စာအုပ်ထုတ်ဖတ်ဖို့အတွက်တစ်လလောက်အချိန်ယူရတဲ့လူနဲ့စာအုပ်ထုတ်ဖတ်ဖို့အတွက်တစ်ပတ်လောက်အချိန်ယူရတဲ့ ကတနည်းတော့ကျလို့ရှင့်အလောကူကွာတာဆီမှာဖြစ်ပါတယ်ဒါဆက်မလို့ဒီဘိုင်းမှာတော့ကျွန်တော်တို့ကဒီ smart landing နဲ့ဒီ nose ထုတ်ပြီးတော့မှာဘယ်လိုအလဲဒီကိုလေ့လာမှာဆိုရအောင်ညွဲပါမယ်အဲ့ဒါဆိုရင်ကျွန်တော်တို့ nose ထုတ်တာဘာကြောင့် nose ထုတ်ရလဲသူ့ရွေချက်ကပါလဲဆိုရအောင်ကျွန်တော်တို့ကြည့်မယ်ဆိုလို့ရှင့် nose ထုတ်တဲ့ရွေချက်ကအဓိကက safe time ဖြစ်ဖို့အချိန်ကုန်တတ်တာတွေကိုပြီးတော့ boost we call ဟဟဲ့နော်ဒီ ကျွန်တော်တို့ memory <im> ကိုအလွယ်တကူပြန်ခေါ်လို့ရအောင်ပြီးတော့ understand <itation> ပေါ့အလွယ်တကူနားလည်လို့ရအောင်နေနော်အဲ့တော့တချို့လူတွေကြတော့လေသူက test book ကို notes မထုတ်ဘဲနဲ့ test book ကိုဒီတိုင်းလေးလေ့လာတာရှိတယ်တချို့လူတွေကြတော့ notes ထုတ်တယ်ပေါ့ဒါမှအကြမ်းအပြင်းပြန်ပြောမယ်ဆိုရင် notes ထုတ်တဲ့လူတွေက notes မထုတ်တဲ့လူတွေထက်လေ့လာတာပိုပြီးတော့မှအသာကျက်ပိုပြီးတော့မှရှိတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီ notes ထုတ်တဲ့ဟာတွေကိုကျွန်တော်တို့အသေးစားလေ့လာခြေလိုက်မယ်ဆိုလို့ရှိရင်တတော်များများကအဲ့ဒီမှာတချို့တွေကအဲ့ဒီမှာ test book ထဲမှာဒီလိုမျိုး highlighter တွေနဲ့အလွယ်တကူ highlight လုပ်ပြီးတော့မှ noise ထုတ်ကြတာလည်းရှိတယ်။တချို့တွေကြတော့လည်းအလိုမဟုတ်ဘဲနဲ့ကို့ဆောက်အထက်မှာအဓိကအရေးပါတဲ့အကြောင်းအရာတွေကိုပြန်ချရေးပြီတော့မှာ noise ထုတ်တာလည်းရှိတယ်။အဲဒီလိုမျိုး noise တွေကိုကျွန်တော်တို့က linear noise လို့ခေါ်တယ်ပေါ့။ဟုတ်တယ်နော်။ဘာဖြစ်လို့လဲဆိုတော့ linear noise ဆိုတော့ဒီလိုမျိုးအချက်လက်တွေကိုကျွန်တော်တို့က line by line တစ်ခုချင်းစီကျွန်တော်ချရေးထားတာဖြစ်တဲ့အတွက် delimiter noise တွေကို linear noise ပေါ့။ဒါတွေက traditional အတိုင်း data noise ထုတ်တယ်ဟာလေ။အကြောင်းအရာတွေများဒီလိုမျိုးပဲ noise ထုတ်ကြတယ်။အဲ့တော့ကျွန်တော်သွားသွားအောက်နောက်အလုတ်လုတ်ပုံနဲ့ကျွန်တော်ပြန်ပြီးတော့မှ အဲလေ့လာလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဆော့ဆော့ရည်ရချက်ကိုပြည့်စုံစေလားဆိုရင်ကျွန်တော်တို့ safe time ဖြစ်စေလားဆိုရင်နည်းနည်းပဲဖြစ်စေဗောန့ record ဖြစ်ဖို့လဲပဲຢากနေတော့နည်းနည်းပဲဖြစ်တယ်။ understand ဖြစ်ဖို့လဲဒါတော့ကြီးသိသိအထောက်ကူမပြုဘူး။အဲ့တော့ကျွန်တော်တို့ eight principle of memory memory အလုံးလို့ပုံနဲ့ပြန်ပြီးတော့ကျွန်တော်တို့စိတ်လိုက်မယ်ဆိုလို့ရှိရင်ဒီ linear note ပုံစံကဒီ memory အလုံးလို့ပုံနဲ့သိပ်ပြီးတော့ match မဖြစ်ဘူး။အဲ့တော့အောက်နောက်က process လောရတာခက်တယ် memory လောရတာခက်တယ်နော်။ အဲ့တော့ကျွန်တော်တို့ကဆောင်းတောက်လေ့လာမယ်ဆိုကြပါစို့ဟာနော်အဲ့ဒီ test book တက္ကူမှာဆိုကြဆိုကြပါဆိုဒီစာမျက်နှာမှာအကြောင်းအရာတစ်ခုမှာ100%ရှိတယ်ဆိုလို့ရှိရင်အဲ့ဒီအထက်မှာတကယ်အရေးပါတဲ့ keywords နဲ့လုံးဝအရေးမပါတဲ့ non keywords တွေဆိုပြီးရှိတယ်ဟာနော်အဲ့တော့အဲ့ဒီမှာအရေးပါတဲ့ keywords တွေက20%လောက်ပဲပါတယ်အဲ့တော့အရေးမပါတဲ့ keywords တွေက80%လောက်ပါတယ်ဒါပေမဲ့တကယ်အရေးပါတဲ့ keywords 20%က100% of the meaning တကယ် အထိပယ် ਉਹ ဒီ20%သက္ကလုံနေရာပဲသူကအထိပယ်ပေါ်ပြတာ။70%သက္ကလုံနေရာ0%နေတယ်ဗာနော်။အဲ့တော့အဲ့ဒီ keywords တွေကဒီ noun, verb, to adverb စသဖြင့်အဲ့တာတွေရှိမြင်တယ်။အဲ့တော့70%ဒီ non keywords တွေကြတော့သူက connecting words ပေါ့။အဲ့ဒီမှာ is to the တွေစသဖြင့်ဒီလိုသက္ကလုံနေရာ sentence space ုံသူကခံပြီးပြရတဲ့ဟာပဲခွရနော်။တကယ်အရေးပါတာကတော့ keywords တွေကအရေးပါတယ်။အဲ့တော့70%အားတွေကလုံးဝအရေးမပါဘူးခွရနော်။အဲ့တော့ကျွန်တော်တို့ကဒါတွေသိတတ်မှာဆိုလို့ရှိရင်ကျွန်တော်တို့က တကယ် keywords တွေဥပွဲကျွန်တော်အဓိကလေ့လာမယ်ဆိုလို့ရှင်ဆာမနာ100လေ့လာမယ်လူနဲ့ဆာမနာ20ပဲလေ့လာမယ်လူနဲ့ဆိုလို့ရှင်သူအချိန်ကိုပို့ပြီးတော့မှာတတ်တာဈေးမှာဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ကျွန်တော်ဥပမာဒီဆာမဝိုက်တစ်ပတ်ကိုကြည့်ကြည့်အောင်။ဒါ left brain နဲ့ right brain အကြောင်းကိုကျွန်တော်ရေးထားလိုက်ပါဘို့။ဒီဆာမဝိုက်မှာက the human brain is divided into two hemisphere the left and right connected by nerve fiber စသဖြင့်နော်။အဲ့တော့ဒီဆာမဝိုက်ကတော့ brain ရဲ့ left နဲ့ right brain အကြောင်းကိုရေးထားတဲ့ဆာမဝိုက်တစ်ပတ်။အဲ့တော့ဒီဆာမဝိုက်မှာဆိုလို့ရှင်ကျွန်တော်တို့က keywords တွေကိုကျွန်တော်ပြန်ကြည့်မယ်ဆိုရင် human brain ဆိုတဲ့ဟာ keywords divided two hemispheres ဆိုတာဆိုတဲ့ဟာလည်းဒါတွေက keywords တွေအဲ့မှာ keywords မဟုတ်တဲ့ဟာတွေက they do is to and ဆိုသေပြင်းဒီဟာတွေက keywords မဟုတ်တဲ့ဟာတွေဒါပေမဲ့အဲ့ဒါတွေကရှစ်ဆရာခန့်လုံးညီပါလားပြင်းအဲ့တော့ဒီမှာဆိုလို့ချင်းစကားလုံးစုစုပေါင်း၁၀၀တလုံးရှိတယ်အဲ့တော့ keywords တွေကိုကျွန်တော်တို့ကဆွဲထုတ်လိုက်မယ်ဆိုလို့ချင်းဒီမှာဆိုရင်တကယ် keywords တွေဟာ၃၀တလုံးပဲရှိတယ်ဟုတ်ကဲ့နော်အဲ့တော့၁၀၀ကနေကျွန်တော်၃၀တလုံးလောက်ဒီ keywords တွေကိုဒါရှာချလို့ရတယ် ဒါတိကီးဝတ်စ်ဒီတိုင်းကျွန်တော်တို့ကမှတ်မယ်လို့ဆိုလို့ရှင်လည်းပဲကျွန်တော်တို့ဦးနှောက်ကတခက် memorize မဖြစ်သေးဘူးဟဲ့နော်အဲတော့ eight principle of memory နဲ့ညီအောင်ကျွန်တော်တို့က notes <laughs> ထုတ်မယ်လို့ဆိုရှင်ဥပမာဆိုရင်ဒီလိုမျိုးပုံဆွဲလိုက်မယ်စသ務စာဘိုက်ကြီးကိုကိုစားပြမယ်ဒီလိုပုံတုံဆွဲမယ်အဲ့ဒီမှာဦးနှောက် left နဲ့ right <laughs> ပါမယ်ပြီးတော့ left brain ကနေခန္ဓာကိုယ်ညာဘက်ခြမ်း control လုပ်တယ်ဆိုတဲ့ညာလေးပါမယ်ပြီးတော့ right brain ကနေခန္ဓာကိုယ်ဘယ်ဘက်ခြမ်း control လုပ်တယ်ဆိုတဲ့ညာလေးပါမယ်ဟဲ့နော်အဲ့ဒီမှာကျွန်တော်တို့က left brain damage ဖြစ်သွားမယ်လို့ဆိုလို့ရှင်ညာဘက်ခြမ်းကကိုတချမ်းတည်သွားမယ်ဟဲ့နော် ဗျာစသည်မဲ့ဒီလိုမျိုးမှတ်လိုက်တဲ့အခါမှာဗာဖြစ်မလဲဆိုတော့ဇကလုံးကစုစုပေါင်းတမဆို 9w ပဲရှိတော့တယ်။သူ original circuit ကဇကလုံးတရတလုံးရှိတဲ့ဟာကနေဒီမှာဇကလုံး၉လုံးရှိတော့တယ်။ဟဟဲ့နော်။အဲ့တော့ဒီလိုမှတ်ချင်းအပြင်ဗာဖြစ်မလဲအုံနောက်ကကျွန်တော်တို့အလွယ်တကူ process လုပ်လို့ရတယ်။ပြီးတော့ဒီပုံကိုကျွန်တော်တို့က5-6စက္ကန့်လောက်ကြည့်လိုက်ပြီဆိုတာနဲ့ဒီပုံကိုကျွန်တော်အုံနောက်ကအလွယ်တကူတင်လို့ရတယ်။အုံနောက်ကသူ visualization ပုံနဲ့မှတ်တာ ဟုတ်တယ so ်နော်ဆူတဆာဗိုက်ကြီးအနေနဲ့ဆိုတော့ဦးနှောက်ကအလွယ်တကူမှတ်မိတယ်ဒါမဲ့ဒီပုံကိုကျွန်တော်55စကန့်လောက်ကြည့်လိုက်တာနဲ့ကျွန်တော် memory ထဲမှာအလွယ်တကူသိမ်းထားလို့ရတယ်ပြီးတော့ပြန်ပြီး record လုပ်ခြင်းတဲ့ခါမှာလည်းဒီပုံကိုကျွန်တော်တို့အလွယ်တကူ record လုပ်လို့ရတယ်ဟုတ်တယ်နော်အဲ့တော့ဒီလိုမျိုးဒီ eight principle of memory เนี่ยကျွန်တော်တို့ lion ညီတွေဖြစ်အောင်ဒီလိုမျိုးကျွန်တော်တို့က note တုတ်ချင်အပြင်သင်ခန်းစာတွေကိုကျွန်တော်လေ့လာတဲ့ခါမှာအလွယ်တကူလေ့လာလို့ရတယ် save time ဖြစ်စေတယ်အချိန်ကုန်လည်းတတ်တာတယ်ပြီးတော့ပုံဖြစ်တတ်တယ် memory ကို record လုပ်လို့ရတယ်ပြီးတော့ဒါဟိုခြေစင်းအပြင် တကယ် understand ဖြစ်စီလားကျွန်တော် understand ဖြစ်စီတယ်ဟုတ်လားเนาะဒါကြောင့်မလို့သင်ခန်းစာတွေလေ့လာတဲ့အခါမှာ owner အလွဲတစ်ခု process လုပ်လို့ရမယ့်ပုံစံနဲ့အလွဲတစ်ခု memories လုပ်လို့ရတဲ့ပုံစံနဲ့ notes ထုတ်ချင်းအပြင်ကျွန်တော်သင်ခန်းစာတွေအလွဲတစ်ခုနဲ့မြန်မြန်ဆန်ဆန်လေ့လာလို့ရမှာဖြစ်ပါတယ်ဟုတ်လားအဲ့တော့အခုကျွန်တော်ပြောတဲ့အကြောင်းအရာတွေကကျွန်တော့် idea အတိမဟုတ်ပါဘူးစင်ကာပူကအဒမ်ကူးဆိုတဲ့တယောက်သူပြောထားတဲ့သဘောတရားတွေကိုကျွန်တော်ပြန်လည်မျှဝေခြင်းဖြစ်ပါတယ် အဲ့တော့နောက်လာမယ့်အပိုင်းနှစ်မှာလည်းညောင်ရီထက်မြက်စေတဲ့နီးလန်းတွေကိုကျွန်တော်ဆက်လက်မျှဝေမှာဖြစ်တဲ့အတွက်ညောင်ရီထက်မြက်လို့တဲ့အကြောင်းသာလူငယ်တွေနဲ့တာသမီတွေကိုညောင်ရီထက်မြက်စေလို့တဲ့မိပါတွေကျွန်တော်တို့ရဲ့ Digital Genius Channel လေးကို Subscribe လုပ်ထားဖို့တောင်းပန်ပါရစေအားလုံးအကျိုးအမြတ်များတက်ပါစေ